ထမအုပ်ဆုံးသွားတဲ့နေရာကကြတော့ညောင်မြို့ထဲမှာရှိတဲ့ငှက်ပြတောင်စီဒီကိုသွားတာပေါ့နော်ဒီစီဒီကကြတော့ပြူစောထီမင်းတည်ခဲ့တဲ့စီဒီလို့လည်းရေးထားတာကိုတွေ့ရတယ်ပေါ့နော်ဒီစီဒီရဲ့တမိုင်းကကြတော့ဒီပြူစောထီမင်းကငှက်ကြီးကိုလေးနဲ့ပြစ်နိုင်ခဲ့တဲ့အတွက်ကြောင့်မလို့ဒီတောင်ပေါ်မှာစီဒီတည်ထားခဲ့တယ်လို့ပြောကြတယ်ဒီလေကလေးအတိုင်းလေးပဲဆက်ပြီးတော့တက်သွားခဲ့မယ်ဆိုရင်ငှက်ကြီးရဲ့ရုပ်ထုနဲ့ပကြီးကားလက်ရာတွေတမိုင်းကြောင်းလေးတွေကိုရေးထားတာကိုလည်းတွေ့ရတယ်နောက်ထပ်သွားတဲ့နေရာကကြတော့ရွှေစည်းကုန်းစီရောပေါ့နော်ပကံရဲ့လမ်းညွန့်နေမှာဆိုလို့ရှိရင်တော့ဒီရွှေစည်းကုန်းစီရောလည်းမပါမဖြစ်ပဲဖြစ်ပါတယ်ဒီစီရီကကြတော့အနော်ရထားမင်းကတီထားကိုးကွယ်နေစဲမှာပဲသူကမပြီးပြတ်ခဲ့တဲ့အခါမှာကျန်စစ်သားမင်းကနေပြီးတော့မှဒီစီရီကိုဆက်လက်ပြီးလှုပ်ဆောင်ခဲ့တယ်လို့လည်းရေးထားကြတယ်ကောင်းတိလက်ကြီးနဲ့တိတ်ဆုံးသွားတယ်လက်ကျတော့တော်လက်တောင်းထဲမှာပြန်နေတယ်ဒီကကိုပေါင်မဲ့ပြီးတော့မျိုးချလိုက်တယ်မျိုးလည်းချလိုက်ထွေးတော့လိုက်တယ်ကောင်းတိလက်ကြီးနဲ့တိတ်ဆုံးသွားတယ်ဒီကမားကြတော့ရှိရဟဲ့မလေးကြမယ်ရအောင်ပါမလေးလှုပ်လို့ပေါ်လာလေဒီကနေကြည့်လိုက်မမလို့ခေါ်တယ်ဘလူးရုပ်ကြီးတွေ့ရမှာလားဘလူးရုပ်ထောက်ထောက်ရဲ့မှာကြားပွင့်ဟုတ်ကြားပွင့်ထဲမှာဒီလိုအေရို3ကနောင်းလေးထဲမှာဟိုမှာတပိတ်လေးပိုင်တာမျက်နာဟုတ်ပကံကိုလှည့်တယ်တစ်နှစ်ကို3ခါပြောင်းတယ်စိုးစားတဲ့အပုံရဲ့တပိတ်ကင်နဲ့ရက်တောင်ကလည်းခုကတပိတ်ဒီစီဒီမှာထူးခြားတဲ့တစ်ချက်လေးကကြတော့ဗောနော်ဒီ၃မြောင်တုံးထဲမှာစွန့်ခံနေတဲ့ဒီရဟန်းပုံရိတ်ကလေးဗောနော်ဒါကငလင်လှုပ်ပြီးတဲ့နောက်မှာပေါ်လာတယ်လို့လည်းဒေတာကန်လေးတွေကပြောတာလေးကိုသိလိုက်ရတယ်ဗောနော်1985တုန်းကငလင်လှုပ်ပြီးတဲ့နောက်မှာပေါ်လာတာပါတဲ့ဒီစီဒီဝင်းထဲမှာထင်ရှားတဲ့နန်းတွေနဲ့ရုပ်ပုံလေးတွေရှိတယ်ပေါ့နော်အဖေထက်သားတလာကြီးနန်းပြီးရင်ဒီနဲ့ရုပ်ပုံမှာဆိုလို့ရှိရင်လည်းကျမ်းမာရေးနဲ့ပတ်သက်တဲ့ဟာတွေကိုရွှေသင်္ကန်းကပ်ပြီးတော့မှလိုရာစုတောင်းလို့ရတယ်လို့လည်းပြောကြတယ်ဒီဆောင်းနှန်းလေးတွေကတော့သူကဓာတ်ပုံထဲမှာဆိုရင်တော့လှရဲပေါ့နော်ဒီထက်လှတဲ့ဆောင်းနှန်းဆိုလို့ရှိရင်တော့ဒီစီးစာရဲ့အနောက်ဖက်တန်းလေးတွေမှာဆိုလို့ရှိရင်တော့လူရှင်းတဲ့ဆောင်းနှန်းလေးတွေရှိတယ်ပေါ့နော်အခုဆိုရွှေစည်းကုန်းဖျားကိုလည်းဖုလို့ပြီးသွားပြီဆိုတော့နောက်ထပ်ဖျားပထိုးတွေကိုရအောင်မလဲဆိုတာကိုနောက်အပိုင်းဒီမှာလည်းထပ်ပြီးတော့တင်ပေးသွားပါအောင်မယ်ရှင်